ကျေးဇူးတော်ရှင်အကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပုံမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်6ရက်12လ62ခုနှစ်၌ဟောကြားဆုံးမတော်မူသောကိုသာနာ၍စိတ်မနာစေနှင့်အမှတ်3တရားတော်ဘုရားမြတ်ကြီးဒီဘောဘောင်းဆောင်လာရအမိဖတ်ဖြစ်ကြတာငါရဘုဘောဖြစ်ကြတာကတထောင်ဖြစ်ပြီးကြတာနေတော့ဘုရားခင်ဘုရားမြတ်ကြီးအလောင်းကြီးဒီဘိုးကြီးဘောကြီးနဲ့ဇာယုတ်ရင်ဆက်ခဲ့ရတာဘောဘောင်းဆောင်လာရလို့ဆိုတာဒကာဓမ္မတွေဟုတ်ပြီမှန်ပါဗျာဘယ်လိုရဒီကိုယ်တော်ကြီးဒီဒီမိဖတွေတဲမှာပဲပိုးခွာဖြစ်နေသကောင်းအမေဖေဖြစ်နေ900နေရပါလိမ့်မတော်လို့မေးလို့ရှင်ခင်ဗျားတို့မှတ်ထားပါသစ္စာမသိခင်ကဖြစ်ရတဲ့ဖြစ်ထွေးလို့မှတ်ထားပါဘယ်လိုမှတ်ကြသစ္စာမသိခင်ကနော်သစ္စာမသိတော့ဒီမေးနဲ့ဒီဖေးနဲ့မပေါ်ရရင်လည်းဆိုတော့ဒီမေဒီဖေးနဲ့ရှိတုံးကိုပဲတောင်းတဲ့သူမှန်ပါပါဒီမေဒီဖေးနဲ့ရှိတုံးကိုတောင်းတဲ့သူဆိုတော့ဒါနလုံးလိုက်သီလလုံးလိုက်တောင်းတဲ့ပြည့်တဲ့ဇာတိပြည့်တဲ့ဉာဏ်တော့ဒီဝန်ကောင်းတဲ့ပြန်ရောက်မှန်ပါပါဒီဝန်ကောင်းတဲ့ပြန်ရောက်ကြဒီဝန်ကောင်းတဲ့ခေါ်လိုက်ဒီဝန်ကောင်းတဲ့ခေါ်ပြီးသေးလိုက်သေပြီးဒီဝန်ကောင်းတဲ့ပြန်ရောက်လိုက်ဆိုတော့ဒုက္ခဆက်လဲလဲပါဘာလို့ပါတဲ့ငယ်လို့တရားဓမ္မတွေမေးမနဲ့ဖြေဆွတ်ကြပါဘောဘဝပြန်ရတာဘဝဆိုတာဒီကားလို့ဆိုရင်ခန္ဓာ၅ပါးခန္ဓာ၅ပါးဒုက္ခသစ္စာလို့မသိတော့ဒီဘိုးဒီဘွားနဲ့ပဲနေရရစေဒီနေပဲနဲ့ပဲမခွဲရရစေနဲ့ဆိုတော့အနာကြီးတို့မသေးခင်တောင်းကြတဲ့သူဆိုတော့သေတဲ့ခါကြပြန်တော့လေဒီထက်ပြန်ရောက်ပြန်ရောက်ပါပါဘုရားရောက်ကျန်လို့ရောက်ရတာလားလို့ဒကာဓမ္မတွေမေးကြည့်တော့ဘယ်နဲ့ဖြေကြ။အော်သစ္စာမသိတဲ့ဖြစ်ဆိုကြီးဒကာဓမ္မတို့ဘုံမောင်းနဲ့အောင်းနဲ့သေးလိုက်ပြန်အောင်းနဲ့သေးလိုက်ပြန်အောင်းနဲ့သေးလိုက်ဆိုတော့မဘတ်တော်ဘောင်းတို့ဖင်ပြကြမကြပါဘုရားသစ္စာမသိတဲ့အဖြစ်အရဒကာဓမ္မတို့အနေဆိုးပြိတ္တရေနဲ့အသေးဆိုးသုတိကိုကိုယ်ပိုင်ရနေတယ်ဆိုတာတော့ရှင်းကြပါဘူးရှင်းပါဗျာအနေဆိုးပြိတ္တရေနော်အသေးဆိုးသုတိဆိုတော့ဘယ်အကောင်းဆုံးတရားကြီးလဲမကောင်းပေမဲ့လည်းဒါရီဒုက္ခသစ္စာတွေပါလားအနေဆိုးဇာတိတိဒုက္ခသစ္စာမရဏမိဒုက္ခသစ္စာဆိုတာကိုမသိတော့ဒီဘုရားကောင်းဒီပင်နဲ့ဥပါဝင်6500ဆိုတော့လွန်ကုန်မသိရင်တော့ပြန်ဘုရားလောင်းတော့တိစေကဘုရားလောင်းတော့တရားဓမ္မတို့ဘာလောင်းရလို့ရွေးမနေဘူးမသိတာကနှိမ့်ဆက်လိုက်တာမှန်ပါဗျာဘယ်လိုမှတ်ကြမသိတာကမသိတာကနှိမ့်ဆက်တာမှန်ပါဗျာဘာလို့မသိပါလဲသစ္စာမသိတော့ဒုက္ခသစ္စာမသိတော့ဒုက္ခသစ္စာပဲပြန်လို့ကျင်တယ်ဆိုတော့ကျင်တော့ကျင်ပါဘူးဗျာသမုဒိယသစ္စာမသိတော့ဆူတောင်းပြန်တယ်ဆိုတော့ပေါ်ပါဘူးဗျာနိရောဓသစ္စာကိုမသိတော့တရားဓမ္မကိုမလို့ကျင်တဲ့သဘောကပေါ်တယ်ပါဘူးဗျာမဂ္ဂသစ္စာကိုနိဗ္ဗာန်ရောက်ကြောင်းရဲ့မသိပြန်တော့အာမထုတ်ခြင်းပါဘူးဗျာအဲ့ဒါသစ္စာလေးပါးသူသိတာပါလေ။မှန်ပါဗျာ။အဲ့ဒါမပါတာနဲ့ပဲဘုန်းကြီးတို့ဘုရားလံကြီးကြီးတယ်နဲ့6500သုတိပရိသေနဲ့ပြောင်းပြရတဲ့ဒီဝေါမောင်းတဲ့မှာ။မှန်ပါဗျာ
จิตตังจิตตังครับဩဒကာဓမ္မတို့သစ္စာတိကိုရေးဟာတည်ကြည်တယ်ဆိုတဲ့ဥစ္စာကြီးအသေးဆိုးအနေဆိုးတွေထပ်ပြန်တလဲလဲလှုပ်ပင်းနေတာမသိတဲ့ဝိဇ္ဇာပဲဆိုတာပေါ်လာပါဘုရားမသိတော့ပြုကျင်တယ်လို့ပြုတဲ့သင်္ခါရာဆိုပြီးကလာဒီပါဒကာဓမ္မတို့အတုဘောကမသိတာဝိဇ္ဇာပါဘုရားဒါဒုက္ခသစ္စာလို့သူသိရဲ့မသိပါဘူးမူရသစ္စာလို့မသိပါဘူးမဂ္ဂသစ္စာလို့မသိပါဘူးမသိမသိတာသူကြီးဒီဘဝရတယ်မှန်ပါဘူးဒီဘဝရတယ်ငကုလမာတာနဲ့ငကုလပိတာဝန်းနဲ့ပါပဲဒီငုံကောင်း900လောက်နေရပါလေဆိုတော့မသိလို့နေရတာဆိုတော့မှတ်ရချင်းမှန်ပါဘူးဘယ်လိုမှတ်ကြမသိဘူးဘုရားဘုရားဒါကြမသိတာပါဖြစ်သမုဒ္ဒရာဘုရားမသိလို့ပြုလို့ကြာလဲပါဖြစ်သင်္ခါရပါဘုရားသမုဒ္ဒရာပြည်ပါမသိတော့သင်္ခါရဆိုတော့ပြုလို့ပါဘုရားဒါနာပြီးပြီးဆူတောင်းလိုက်သီလပြီးပြီးဆူတောင်းလိုက်မှန်ပါဘုရားသီလပြုလို့ပြီးဆူတောင်းဒါနာပြုလို့ပြီးဆူတောင်းလိုက်ဆိုတော့သင်္ခါရပါဘုရားပါဖြစ်သွားသမုဒ္ဒရာပါဘုရားမသိတာနဲ့ပြုလို့ကြာဘူးကြီးမသိဘဲနဲ့ပြုလို့ကြာဘူးကြီးဖြင့်သမုဒ္ဒရာသစ္စာကြီးပဲပါဘုရားဒါကြေဆက်နဲ့ခြေပါမသိဘဲနဲ့ကုသိုလ်ပြုတယ်သမှုရိယသစ္စာပါမသိဘဲနဲ့အကုသိုလ်လုပ်တယ်လေသမှုရိယသစ္စာပါဟောဒါဖြင့်မသိဘဲနဲ့ပြုလုပ်တာလေဘုရားသစ္စာမသိဘဲနဲ့ပြုလုပ်တာဘုရားဖြင့်ဥပအောင်အလွဲနဲ့ချောမလွဲပါဘူးဗျာပုံစံကြည့်ပါသင်္နာကပုံစံကြည့်မသိတာဝိဇ္ဇာပြုလုပ်တာသင်္ခါရမသိတာကပြုလုပ်တာသင်္ခါရပါဗျာအခုသတိလက်သင်္ခါရလားမှန်ပါပါဘုရားကုသိုလ်စေနာရီပြုလို့ရပါပါဘုရားသစ္စာမသိဘဲနဲ့ပြုလို့လို့ရှိရင်ဘာသစ္စာတော့ဘုရားပါဘုရားဩသမုဒိယသစ္စာဆိုတာပေရမယ်တရားလို့သူကမသိတော့ဒကာဓမ္မတွေပြုလို့မှန်ပါပါဘုရားပေရမယ်တရားလို့မသိလို့ရှိရင်မသိလိုက်တဲ့အတွက်ပြုလို့ပါဘုရားပြုလို့မှန်ပါပါဘယ်နဲ့ကြောင့်ပြုလို့ပါလိမ့်မယ်မဲတယ်မှာမသိလို့ဗျာမှန်ပါပါဘုရားမသိလို့ပြုလုပ်ပါရဲဆိုတာဖြင့်ရှင်းသွားပြန်ပါဘုရားအဲဒီငကုဒဘုရားကောင်းကြီးပဲနဲ့မသိလို့ပြုလုပ်တော့ဘူးဒါကငကုဒမှာကြတဲ့အမိဝန်ကောင်းတဲ့မှာကခန္ဓာ၅ပါးပေါ့ဗျာမှန်ပါဘုရားအချိန်မောင်းဘယ်လောက်ကြည့်ရဟုတ်ပါဘုရားဘယ်နဲ့ရံကြည့်ရပါလဲမလို့မေးကြပါအောင်တရားဓမ္မကိုသစ္စာပါဘုရားဘုရားသစ္စာမသိမသိုံနဲ့ရိုးရိုးသာပြုလုပ်မှုပါလေသစ္စာပါဘုရားမသိတာမသိလို့နေလိုက်လို့ကျင့်လေတကယ်ကျိုးတော်သေးသလိုမှန်ပါပါဗျာမသိရင်လည်းသီလတွေကိုဒါနတွေပြုပြီးဒုက္ခန္တရပါလေမှန်ပါပါဒုက္ခန္တဆိုတဲ့ဒီပိုင်းမှန်ပါပါဤပါသက်သာဒုက္ခန္တပါပါဒါဒီဒုက္ခသစ္စာအလိုလိုရတာလားမသိဘဲနဲ့ပြုလို့တဲ့ပုဂ္ဂိုလ်ရတာမသိဘဲနဲ့ပြုလို့ရတာပါဗျာဘောင်ရှင်းရှင်းပါပါဗျာမသိဘဲနဲ့ပြုလုပ်တဲ့ပုဂ္ဂိုလ်ပါသစ္စာရတယ်ရကျင်လို့ရရတာလားတဲ့မသိတယ်မသိဘဲနဲ့ပြုလုပ်တာကပါသစ္စာလေဟုတ်ဒါဖြင့်ဒါကဆိုသမှုရသစ္စာလို့ရင်ဒုက္ခသစ္စာပြေးမလို့ဘူးရမှာသမှုရသစ္စာသာလို့လို့ကျင်ဒုက္ခသစ္စာပြေးလို့ကြပါမလို့ပါသစ္စာရဒုက္ခသစ္စာရပါဒီလိုမှဘာတွေပြုလုပ်ခဲ့မသိလို့ပြုလုပ်တာသမှုရိယသစ္စာရတာဒုက္ခသစ္စာမသိလို့ပြုလုပ်တာသမှုရိယသစ္စာရတာဒုက္ခသစ္စာဝိသေကာလပြုလုပ်လို့ရှိရင်ဒါဒုက္ခသစ္စာပါပါဘုရားသိပြီပြုလုပ်ရင်ဒုက္ခသစ္စာပါပါကြောင်းပါပါဒါကြောင်းမှဒုက္ခသစ္စာဆိုတဲ့နိဗ္ဗာန်ရကျန်ကျန်ပါဗျာ။ဒါရေကြေကြီးတို့ပြန်မအတော်ကျောင်းလာခဲ့။ကျောင်းမဲ့ပါဗျာ။ဘုရားအောင်ပဲလဲဆို။မကျောင်းမဲ့ပါဗျာ။မသိပြုလို့တရားသိမြ။မှန်ပါဗျာ။မသိလို့ရောင်းမပေါက်ကားပြီးကာရလည်းကြီးကောက်ချစ်တယ်လို့ပြန်တော့လေ။သစ္စာမသိပဲနဲ့အဲငါခန္ဓာဒုက္ခသစ္စာလို့မသိပဲနဲ့ဟုတ်လား။ရောင်းရဝဲရလင်းရကောက်ကြကြတယ်မသိတာရဲ့။ရောင်းရဝဲကြတာသင်္ခါရ။မှန်ပါဗျာ။သာကျေကြရတော့လေဒီဆက်သွားတယ်လို့ညားရပြညားပါဘုရား။ဘာ
သစ္စာရဒုက္ခသစ္စာရပါဘူး။ဒါကဒုက္ခသစ္စာကိုတရားဒုက္ခသစ္စာကိုခန္ဓာကြီးပေါ့လေ။မှန်ပါပါ။မသိရဘူးဆိုလို့ချင်းဒါဒီပေါ့။ဟုတ်ပါပါဘုရား။ဒါကကြည့်။မှန်ပါပါ။သောမှာပါ။ဘုံဏတော့ပဲနဲ့။ပေါ့ပါပါဘုရား။ရတာကကြီးကိုမသိတာနဲ့ဘာတွေပေါ်ပြန်မှာလဲ။ဘုံဏဘာသစ္စာလဲ။သမုဒ္ဒယဘုရား။ဒါကြောင့်ဩရိယသစ္စာပေါ်လာကြတော့သိကြတော့ပါရတယ်။အဲဒီဒုက္ခသစ္စာကိုဓမ္မကမသိပြန်တော့ဘူးတဲ့။ဒါပေါ့။ဟုတ်ပါဘူး။ဘောရယ်။ဟုတ်ပါဘူး။ဩရိယဘာသစ္စာရ။ဩဘုန်းကြီးဓမ္မတွေကိယုတ်ကင်းချောက်ဝဲစိတ်လင်ပန်းချောက်။ဟုတ်ပါဘူး။ဒီပါဘာနဲ့ဆို။ကိယုတ်ကင်းချောက်ဝဲစိတ်လင်ပန်းချောက်ပါဗျာ။ဓမ္မနှခမ်းကြီးချက်နေရတနေ့လုံးချက်များတော့လေဒါကကျွဲဆင်းပေါက်တက်ပေါက်တွေ့မတွေ့ပါဘူးဗျာ။ဒါတော့မသိတော့ဘူး။ဓမ္မကလည်းဆုံးဖြတ်ချက်ကြံ့မသိတော့ဘူး။မှန်ပါဗျာ။ဒါနဲ့ဒါကကျွဲဒီသစ္စာဟောရတဲ့ဆရာနဲ့တွေ့ဖို့သစ္စာနာရတဲ့နာနဲ့တွေ့ဖို့ရလဲမလွယ်ပါဘူး။မလွယ်ပါဘူးဗျာ။ဘုရားလုံးကြီးကိုဘုရားမကြည့်ခဲ့တာနဲ့ဘယ်လောက်တည်းကိုဘုရားဟုတ်ပါဘူးအနေဆိုးသိဆိုးလေးဟုတ်ပါဘူးအနေဆိုးသိဆိုး1500ဆိုတော့ဘုရားအောင်ဆရာမလိုတော့ပါဘူးဘုရားဒါနေလို့ရှိသေးတယ်အောင်းလိုက်ချမ်းပါဦးဟုတ်ပါဘူးဒါနေလို့ရှိသေးတယ်လို့အောင်းလိုက်ချမ်းပါဦးမကြည့်တဲ့ဒီတဲ့ရှင်မယ်ဆိုရင်ဒီတဲ့စတော်များဆိုတာလာဦးမယ်ဆိုရလေခင်ဗျားတို့သုံးရစေချရအောင်မှန်ပါပါဘုရားမသိတဲ့ရှင်လေးလေးဒုက္ခသက်ကညာလေးပါဘုရားရှင်းညာရှင်းပါဘုရားဒါကြိုဒီဘုရားကမသိလို့ရှင်းရှင်းသိအောင်လုပ်ရင်လုပ်မလုပ်လို့ရှင်းရှင်းအဲဒုက္ခသက်ကရှင်းဘယ်တော့စစ်တောင်းအောင်ပါဘယ်တော့မှမဟုတ်ဘူးမှန်ပါပါဘုရားသစ္စာမသိဘယ်တော့မှမဝဲမဝဲပါဘုရားရှင်းမလားရှင်းပါဘုရားဒါဖြင့်အဝါကြရောဗာဒိကသာလို့ခေါ်ပါလေ။သစ္စာဘာသာ။သစ္စာဒီဘုဒ္ဓိကသာလို့ပါဆိုတာကိုကျင့်တကယ်ကျွဲပုံစံကလည်းပြ၊အဇက်ကလည်းပြော၊အေးဒီဟောနေတယ်ဆိုတာလည်းမှတ်လိုက်တော့။ဒီပြိစ္ဆာသမုပ္ပါဒ်တကယ်ကျွဲဟောလို့မကုန်ဘူး။မှန်ပါပါဗျာ။ဟာပြိစ္ဆာသမုပ္ပါဒ်ကဘယ်နဲ့ကြောင့်ဟောလို့မကုန်မှာလဲမလဲလို့ဥပါဝန်တို့မမတ်တော်ရမင်းမကြက်ဒီကတစ်ချက်ချင်းမကားဘူးမှန်ပါပါဘယ်နဲ့ဆိုကြမလဲမကြက်ပါဗျာမကြက်ဒီကနဲတာတွေမဟုတ်တော့ဘူးဒီနေ့ဟောတဲ့ဒုက္ခရောက်တာရောက်ပါပါနောက်တစ်နေ့ဟောပြန်ဒီတော့ရောက်ပါပါဒါရောက်ခံနေတဲ့ရနောက်တော့ဘာဒုက္ခရောက်မှခံတော့ဘူးသိအောင်လုပ်တော့မယ်ဆိုတဲ့စိတ်မွေးကြရမယ်မှန်ပါဗျာညမလို့ကျင့်ရှင်ဘိန်းတို့ဒဂရမတွေမှာပြင်ဘယ်နဲ့ကပြောခဲ့တဲ့သူတိပြိတိပဲလက်နေမှာလက်ပါပါသူတိပြီးပါလက်နေပါပါပြိတိတိပါလက်နေပါပါဘာလဲမွေးတွေပဲလားမွေးလာလဲဒုက္ခသစ္စာမှန်ပါပါသေးလာလဲဒုက္ခသစ္စာပါမသိလို့နေတာမှန်ပါပါဥပ္ပါဒေကြိုက်တယ်မှန်ပါပါအဲ့ဒါပြန်သစ္စာသိအောင်လုပ်ရမယ်မှန်ပါသစ္စာသိအောင်လုပ်ရမယ်ဆိုတာတရားကျဲသိချာမှတ်ပါသစ္စာသိကြတယ်တရားဓမ္မတို့ယနေ့တော့သုတုချာချာပဲပြောရအောင်နော်အလုံးမလို့ပဲနဲ့သိနေတာသင်ညာလို့မှတ်ပါအလုံးမလို့ပဲနဲ့သိတာသင်ညာအလုံးလို့သိသိတာကပညာရှင်းမလားရှင်းပါဗျာပညာသိကနိဗ္ဗာန်မရောက်ပါဘူး။မရောက်ပါဘူးဗျာ။အလုံးစုံဒီပညာသိမှနိဗ္ဗာန်ရောက်တယ်။မှန်ပါပါဗျာ။သစ္စာသိခြင်းနဲ့သင်ညာသိပညာသိခွဲပါဦး။မှန်ပါပါဗျာ။သဘောကျ။ကျပါပါဗျာ။ဘယ်ရောက်မှသစ္စာသိမှာပါ။ပညာသိပါပါဗျာ။ပညာသိဆိုရင်ဘွာသိခန္ဓာထဲမှာဖြစ်ဖြစ်ပြီးကြည့်။မှန်ပါပါဗျာ။ပညာသိဆိုတာခန္ဓာထဲမှာကြည့်လိုက်တဲ့အခါကျတော့ပြမှုပြမှုလေးတွေတွေ့လိုက်တော့ဩအနေဆိုလေးအော်အသေးဆုံးလေးကိုကိုယ်ခန္ဓာလေးကပြမှန်ပါဗျာဘုရားဘယ်ကပြကိုယ်ခန္ဓာပါဗျာအနေဆုံးလေးဆိုတာဖြစ်မှန်ပါအသေးဆုံးလေးဆိုတာသိတာအဲ့ဒီအသေးဆုံးအသေးဆုံးလေးတွေနဲ့ဒီပညာနဲ့မှမြင်ရတော့ဩငါကဒီလိုဒု
ခသစ္စာလာလာဘာပါလဲငခုစလုံးဒုက္ခသစ္စာပါလားလို့သိရတဲ့အခါကျတော့မှပြီးတဲ့ဉာဏ်ကမလို့ခြင်းမှန်ပါဗျာဒီဖြစ်တဲ့ခန္ဓာကြီးကိုလို့ခြင်းမှန်ပါဗျာမလို့ခြင်းနဲ့ချိန်ကြမှာဒါကြည့်ချက်နဲ့ချက်မှန်ပါဗျာထုတ်သွားတော့မှဒုက္ခထုတ်တဲ့နိဗ္ဗာန်ကပေါ်တယ်။မှန်ပါဗျာ။ဒုက္ခသစ္စာထုတ်သွားတော့မှန်ပါဗျာ။ဘာပေါ်လာ?နိဗ္ဗာန်ပေါ်ပါဗျာ။ဒါကြောင့်ဒုက္ခတွေထုတ်ငင်းရနိဗ္ဗာန်လို့ဆိုလိုက်။မှန်ပါဗျာ။ရှင်းမလား?မှန်ပါဗျာ။ခန္ဓာတွေထုတ်ငင်းရနိဗ္ဗာန်ပေါ်ပါဗျာ။အော်ငါကဘာလို့ပေါ်နေပါလိမ့်လို့လို့မေးရင်တရားတော်လို့မနဲ့ဖြေကြပါလား။ကျွန်များတို့ကြည့်နေတာကစဉ်းစားတယ်ဖြစ်ပြဲဖြစ်တာပါသစ္စာသုခပါပါယတ္တာသုခပါပါဆက်စွေချုပ်သွားတယ်ဆုခရမနိရောဓသစ္စာကပေါ်လာပါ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 ွဲနေတယ်ညာနဲ့ဖြေပါတဲ့အလုတ်သဘောပြောနေတယ်နော်အလုတ်သဘောပြောနေတာအလုတ်နဲ့မြင်လာမှလားပန်လို့ခင်ဗျားတို့ဗဇ္ဇကပြောတာကတော့အလွဲဖြစ်တယ်အလုတ်သဘောနဲ့ညာနဲ့မှကြည့်ပါတရားကျွဲ့နော်ဘုရားကျွဲ့တော့ဒီတကယ်လည်းဖြစ်တယ်ဆိုတာကဒုက္ခဖြစ်သူဆုံးသွားတဲ့အခါကျလို့ဖြင့်နိဗ္ဗာန်ပေါ်တော့ဘောလာလို့ဒါနဲ့နိဗ္ဗာန်ဘယ်လိုကျွဲ့နေတော့မဲတဲ့ကအဝိဇ္ဇာကျွဲ့တယ်လို့ဆိုရမလို့တော့ဖြစ်တဲ့ကျွဲ့နေဒုက္ခသစ္စာကျွဲ့နေရှင်းလားဘာကျွဲ့သူဆုံးသွားကြပါလားခါကျဘာတွေ့ဘူးဟောသူခွဲနေတာပဲဆိုတာရှင်းဒါကြောင့်ခန္ဓာနိရောဓနိဗ္ဗာန်ခန္ဓာခွဲနေတယ်ခန္ဓာဆိုတာဒုက္ခသစ္စာခန္ဓာခန္ဓာဆိုတာဘာပါလဲသူမဆုံးသေးသူကနိဗ္ဗာန်မြင်တော့ဒါကြောင့်လှုပ်ရှင်နိုင်လို့ဒီသူမဆုံးရင်အဲ့ဒါဘယ်လိုပြောနေလဲဆိုခန္ဓာပါသစ္စာဘယ်လိုပြောနေလဲအဲခန္ဓာဒုက္ခသစ္စာကွဲဘယ်လိုကိုကွဲဖို့အုပ်နေပါလိမ့်မလဲမဲတော့ဘယ်နဲ့ပြည်ရနိဗ္ဗာန်ကိုကွဲဖို့ပြီးအုပ်နေတဲ့အတွက်ဒဂရမရဝိဒါကြောင့်ခင်ဗျားတို့ကအဲဒါလေးကြည့်ကြံလဲဒါနဲ့မြင်နေနိဗ္ဗာန်ဖုံးမမေးလေးကြည့်ကြ။မမေးလို့မြင်နေတာကို။အဲ့ဒါနိဗ္ဗာန်ဟုတ်ပါဘူး။မဖြစ်နိုင်ဘူးကောခန္ဓာကျွဲ။ရှင်းမလား။ဒါကြကျွဲလူကျွဲနေကုန်။အဲ့ဒါဒီခန္ဓာတွေကိုခင်ဗျားတို့ကဒုညခန္ဓာဆုံးအောင်မပြုနိုင်ကိုယ်ခန္ဓာဆုံးအောင်ပြုလိုက်။ဒုညခန္ဓာဆုံးအောင်မပြုနိုင်ရှိလို့လေရှင်ခန္ဓာဒီကားလို့ရှင်မလို့ရင်းနဲ့မညာနဲ့လာပါရောသုံးပါသုံးသွားတာကရေဘုရုပေါ်လာသိပါပါဒါဖြင့်နိဗ္ဗာန်ဒီဘုရုပဲနေတဲ့တုံးဆိုတာပေါ်ပါကွဲအေးဒါကြောင့်ဖြစ်ပြဒုက္ခသစ္စာကွဲနေဒါနိဗ္ဗာန်မမြင်ကြတာအေးခန္ဓာကွဲနေလို့ခန္ဓာကိုဘယ်လိုဖုံးနေတော့ခန္ဓာ ਈ ဖြစ်ပြလူဖုံးနေတော့ဆိုမှအဝိဇ္ဇာကွဲလို့သဘောကျခန္ဓာကြီးကဒုက္ခသစ္စာပါပဲဒီခန္ဓာကြီးကိုရှုကြည့်တယ်ဗျာမမြင်ဘူးဗျာဆိုတော့ဘယ်လိုကွဲနေဒီကြတာရှင်းတော့ဉာဏ်ပေါ်မှာအဝိဇ္ဇာကွဲသဘောကျဒါဖြင့်ဉာဏ်ပေါ်မှာဝိညာဉ်ကွဲနိဗ္ဗာန်ပေါ်မှာဒုက္ခသစ္စာကွဲရှင်းလားဉာဏ်ပေါ်မှာဝိညာဉ်ကွဲနိဗ္ဗာန်ပေါ်မှာအဲဒီနှစ်ခုကိုဉာဏ်ရက်ထဲလာတော့အဝိညာဉ်ကချုပ်ဒုက္ခသစ္စာနဲ့သွားကြည့်ဉာဏ်ရက်ထဲလာဉာဏ်ရက်ထဲလာတော့ဘာနဲ့သွားကြည့်ခန္ဓာနဲ့သွားကြည့်ခန္ဓာပါသိဒုက္ခပါဒါဖြင့်ဒီလိုလို့ဉာဏ်နဲ့သွားကြည့်တာဒုက္ခသစ္စာနဲ့အရင်ဉာဏ်နဲ့သွားကြည့်မတွေ့ခင်တော့ကဖြစ်ပြမတွေ့ပါဘူးခန္ဓာဖြစ်ပြမတွေ့ပါဘူးဆိုတော့အဝိဇ္ဇာကွဲနေတာဟုတ်ပါဘူးရ
င်းတယ်မှန်ပါဗျာဝိညာဉ်ရဲ့တဏှာတော့ပေါင်းခင်းနေတော့ကွဲနေတယ်လို့ဆိုလိုက်ပါတော့မှန်ပါဗျာရှင်းပြီဒါပြန်ဉာဏ်တော်ဘုရွယ်နေဒုက္ခတိသာဉာဏ်တော်မှာဉာဏ်တော်မှာရေးထားကြပါရဲ့ဆိုချုပ်နေမှာစိုးနော်ရေးထားတာအလုံးလုံးတဲ့ပုဂ္ဂိုလ်ဖြစ်ပြမတွေ့ရင်အဝိဇ္ဇာကွယ်တယ်ရှင်းမလားရှင်းပါဘုရားဖြစ်ပြမတွေ့ရင်ရှင်းလေဖြစ်ပြတာတွေ့နေတယ်ဗျာနိဗ္ဗာန်မတွေ့သေးဘူးဆိုရင်ဒုက္ခသစ္စာကွယ်ပါဘုရားဘာသေချာမှတ်ပါဘုရားဒါလုံးလုံးကမားတွေမှာနိဗ္ဗာန်ကြားတဲ့အခါကြလို့ရှင်းတယ်ဒီနှစ်ချက်ဟာဖြင့်အတော်ရေးကြီးတယ်လို့တရားပြမိုက်ဘုရားပြန်မဲတယ်ပြန်မဲတယ်ဉာဏ်တော်ဘုရားကွယ်မယ်ဝိဇ္ဇာပါဘုရားအဲ့ဒါဖြင့်အဝိဇ္ဇာကွယ်တော့ဝိဇ္ဇာလည်းတခါလေးရှင်းပြလိုက်ဘုရားဝိဇ္ဇာရှင်းပြလိုက်ဒီနေ့ပြန်နေတယ်တရားဓမ္မတို့အဝိဇ္ဇာမရှိတော့ဘူးဝိဇ္ဇာပါသွားတယ်ရှင်းပြသွားတယ်တွေ့ပါဘုရားတချို့ရှင်းပြကိုမတွေ့ဘူးဘုရားပါဘာပဲလည်းမတွေ့ပါလေငန္ဓာကိုယ်လည်းဥရိယပြယခန္ဓာကိုယ်ကြီးဘုရားရှင်းပြခန္ဓာကိုယ်ကြီးဘုရားဒါရီတော်ပြန်တွေ့ဖို့မတွေ့သေးဘူးဘုရားရှုနေတာလည်းကြားပါပြီဆိုတော့အဝိဇ္ဇာမတွန်းပါဘုရားရှင်းပါပါဘာမတွန်းပါဘုရားမတွန်းနိုင်လို့ရှိရင်နိဗ္ဗာန်ဝေးကြံသေးတယ်နိဗ္ဗာန်ဝေးကြံပါသေးတယ်ဒကာရမတို့သူ့ကိုယ်ကတွန်းနိုင်အောင်မှန်ပါဘုရားသူ့ကိုယ်ကတွန်းလာပြီးကြက်ကြက်ရှုပေးရမယ်ဒုက္ခသစ္စာမတွေ့တရားရှာရမှန်ပါဘုရားဒီတဲ့ဒုက္ခသစ္စာမတွေ့တရားရှာရမှန်ပါဘုရားရှာလိုက်တဲ့အခါကျတော့ရှင်းဖြင့်ဩဖြစ်ဖြစ်ကလေးတွေကတွေ့ပြီဆိုတော့မှတစ်ချက်လာပြီဝိဇ္ဇာတစ်ချက်လာတယ်မှန်ပါဘုရား။ဒါပေမဲ့နိဗ္ဗာန်တွေ့လားလို့ဆိုတော့မတွေ့သေးဘူး။တွေ့ပါဘုရား။ဖြစ်ပြဖြစ်တွေ့မှန်ပါဘုရား။ဒုက္ခသစ္စာဒုက္ခသစ္စာဖြစ်ပါဘုရား။မှန်လိုက်ဒုက္ခသစ္စာတွေ့မှန်ပါဘုရား။ဉာဏ်တော်လံလေးကတောင်မှဥပါအောင်ဒုက္ခသစ္စာပဲတွေ့မှန်ပါဘုရား။အဲဒီဒုက္ခသစ္စာကိုလည်းဖြစ်တဲ့သာတွေ့သေးတဲ့ဒုက္ခသစ္စာဖြစ်တယ်လို့ဉာဏ်ထဲကမရောက်သေးသေးဘောမြန်တယ်မှန်ပါဘုရား။ဘောမြာဒီကလာနေလိုက်ပြီဆိုတော့ဖြစ်ပြငင်းလို့ရင့်ကျက်လာတဲ့ခါကျမုန်းလာတဲ့ခါမှဖြစ်စေနောက်ဟောဒီဥစ္စာဒုက္ခသစ္စာအစ်စ်ပဲလို့ဘုရားကိုဆုံးနေစေချတာမှန်ပါဗျာအဲ့ဒီဆုံးနေစေချတာမှာဒုက္ခသစ္စာကဝယ်သွားမှန်ပါဗျာဝယ်ပြောက်သွားမှန်ပါဗျာဝယ်ပြောက်သွားတော့မှနိဗ္ဗာန်ကဒီနေရာသွားဖို့မှန်ပါဗျာသဘောကျမှန်ပါဗျာဒါပြန်နိဗ္ဗာန်ကိုပြောတယ်ဒုက္ခသစ္စာပါဘုရားဒုက္ခသစ္စာကိုပြောနေတယ်ဘုရားဒီနှစ်ကွယ်ကိုဖြင့်ခေနိုင်၍ခေပလာတယ်ဥပါဝနေရကြပါဘုရားဒါဥစ္စာကိုအမတန်လုကမမှာရေးကြည့်ပါလေဒုက္ခကတိငြိမ်းခြင်းတဲ့ပုဂ္ဂိုလ်မှာဖြင့်ဒီနှလုံးဟာအရေးကြီးမှတ်ရမှန်ပါဘုရားဒီပြမတွေ့ရရင်ဘာကွယ်ရောဝိဇ္ဇာပါဘုရားအဝိဇ္ဇာကွယ်လို့ရှင်ဖြင့်ရုပ်ဒေနနေခွဲရုပ်ဒေနနေခွဲဒီကလာဩနန္ဒမကလည်းသူ့ကဘလောက်ပါလိမ့်မယ်မေးဖြစ်ဖြစ်ဖြစ်မှန်ပါဘုရားအဲရုပ်ဒေရုပ်မတွေမေးလိုက်သူ့ကဘလောက်ပါလိမ့်မယ်ဖြစ်ဖြစ်ဖြစ်မှန်ပါဘုရားသဘောကြလားအဲဒီလိုတရားဓမ္မတွေကကျွေးနေတဲ့တရားကိုပဲညာနဲ့သိသိပြီးကြည့်လိုက်ဒီကံမှာပြန်ရှိပြန်ရှိလာတဲ့အခါကျတော့ခန္ဓာကြီးကဆက်ပြတ်ဆက်ပြတ်နဲ့ဖြစ်ဖြစ်ပြီးဟောလာတယ်ဒီလိုဒီလိုဟောလာလို့ရှိရင်ဖြင့်အဲဝိဇ္ဇာပါသွားပါဒါပြန်ဉာဏ်တော်ကျွေးနေတဲ့ဝိဇ္ဇာပါသွားပါတော့ပါနေတွေ့ဒီပြပါသစ္စာအဲဒုက္ခသစ္စာရင်တွေ့ရတယ်မိစ္ဆာပြောနေဘယ်တော့မှမတွေ့ဘူးမိစ္ဆာပြောနေမတွေ့နိုင်ပါဘူးဒကာဓမ္မတို့ပြည့်ပြည့်ကျိုးပေါ်ရာဓမ္မမနေကျိုးစားရမိစ္ဆာမိစ္ဆာကောင်းနေတဲ့ပြည့်ပြည့်ကျိုးပြောက်သွားဖို့ဆိုတော့ဇာလဲတော်ဝေးပါလေအဲဒီတဲ့ကကျိုးတော့ဘဝဇာတို့လူစုကကျိုးစားလိုက်တဲ့အခါကျတော့ဒီပြည့်ပြည့်ဟာဒီပြည့်တော့မြင်နေတာပဲနောက်ကျတော့ဒီပြည့်ဟောမုန်းစရာယွန်းစရာတရားပဲဆိုတော့ညာငါပဲလှုပ်လာတာပဲညာလှုပ်လာတာညာထဲလာလို့ပဲဆိုတော့ဘုရားကုက္ကန္တာပြည့်ပြည့်ဘယ်တော့မှလည်းမမြင်ဘူးဘဝမှာဝေးစွာအခုတော့ပြင်တာလေဝိဇ္ဇာကပါသွားလို့ပြည့်ပြည့်ကလေးများမုန်းအဲဒီ
ရေပြက်ကလေးကောင်းလာတဲ့အခါကျတော့ဘိုးရှုဘိုးရှုတို့တကကြွယ်တို့သတိပေးရ။ဘိုးပြီးကလာအားဆက်ရှုစမ်းပါသတိရှုလိုက်တဲ့အခါအော်ဖြစ်ပြရတဲ့ရှားမှမဟုတ်ပဲတဲ့ကိုယ်ဒုက္ခကြီးပါလား။ဉာဏ်ပို့ချက်ဉာဏ်ပို့ချက်ပို့ချက်ရတဲ့အခါဒုက္ခဖြစ်ကယ်လို့လဲဉာဏ်နဲ့မှလဲသင်ပါရော့တကကြွယ်ဖြစ်တဲ့ဒုက္ခသစ္စာကြီးကြောက်ွယ်ကြောက်ပါဘူး။ရောက်ွယ်ရောဒီနဲ့တွေ့နေတဲ့နိဗ္ဗာန်သာသို့ဒီဖြစ်တဲ့နေရာမှာဝင်သာသို့လားသိမလားသိပါဗျာဒါပြန်နိဗ္ဗာန်မရူွယ်တယ်ဒုက္ခသစ္စာပါဗျာသိရလေသိမဖြစ်တဲ့ဒုက္ခသစ္စာမရူွယ်တယ်ဝိညာဉ်ပါဗျာအဲဝိညာဉ်တို့တဏှာတို့ပေါ့လေနော်ဟုတ်ပါဘူးသဘောပါပါဗျာဒါပြန်ဒီနှစ်ခုမလာနိုင်နိဗ္ဗာန်တော့ပြန်မတွေ့ပါဘူးဝိညာဉ်မတော်လနိုင်သိပါပါဘုရားဒုက္ခသစ္စာမကျော်လွန်နိုင်သိပါပါဘုရားရှင်းမလားရှင်းပါပါတော်လနိုင်တဲ့ပုဂ္ဂိုလ်ကြရတယ်လဲဆရာဆိုပါဝိညာဉ်ကြောင့်မကျော်ပါဘူးဉာဏ်ခန္ဓာဆက်ရင်ဖြစ်ပြလာတွေ့ပါပါဘုရားဒီပြလာတွေ့ဒီဆရာဆိုဖြစ်တဲ့ကလေးကဘုညာနဲ့ဆက်တော့ဒုက္ခသစ္စာပဲဆိုတော့ဖြစ်ပြပွဲသွားတာပါပါဘုရားပွဲသွားနေတာတွေ့တာပါပါရှင်းမလားရှင်းပါပါဒါဖြင့်နိဗ္ဗာန်တွေ့ခြင်းဘယ်နှချက်လံလို့ပြရပါပါလိမ့်ဆက်ပါပါဘုရားဒီလိုဘုံကွယ်ဖြစ်ပြဘုံကွယ်တဲ့ဝိညာဉ်ကိုတော်လံပြရပါပါဘုရားဒုတိယဒုက္ခသစ္စာကြီးကိုကွယ်နေတဲ့ဒုက္ခသစ္စာကကွယ်နေတဲ့အတွက်ဒုက္ခသစ္စာကိုဒုက္ခသစ္စာသစ်ဖြစ်ဉာဏ်နဲ့မှသုံးခဲ့တဲ့ကြမှာဒီကွယ်ကြီးကရက်သက်သွားပါဘုရားဒုတိယဆက်သွားမှသာဖြင့်နိဗ္ဗာန်ဟာလတ်လာကြီးပေါ်လာလိမ့်မယ်ဘုရားတရားကျွန်းမှုပေါ်ပါဘုရားရှင်းရရှင်းပါဘုရားကောင်းပြီဒါပြန်အခုလမာတာအခုလဒီသာတို့ပြောကြကြဒါလုတ်ရှင်ပြလိုက်ကြတော့ဥပါဘုရားဘုရားအဲဒါနဲ့ပဲအခုလမာတာအခုလဒီသာတွေကဘယ်အားလုံးကြီး1500ဟိုလိုက်နာလဲသေးလဲပြည့်ပြည့်နေလိုက်နဲ့နေလိုက်ရတာတရားကျွန်းမောင်ဝတ်တော်တို့1500တိုင်တိုင်ပဲဖြစ်ပါလေငရုံပဲကျောင်းပါလေငရုံအပေရေကများလာကြည်လားဆိုတော့လက်သေးချာချာပါရောအသေးသေးများနေသေးများနေပါလေလက်သေးချာတော့မသိတာနဲ့ပြုကျင်တာပြုလို့နမတ္တသွားတယ်မသိတာနဲ့ပြုလို့ပါဗျာမသိတယ်ပြုလို့ကျင်တာရောင်းပြီးပြုလို့ရောင်းပြီးပြုလို့တော့ဒီဘုရားရှင်ရဲ့ဘာယုံကောင်းနဲ့မှာဘုရားလုံးခန္ဓာ1500ပါပါ1500ပါတစ္ဆာပါပါ1500ဒုက္ခသစ္စာကြီးနဲ့နေရတယ်ဆိုတာသဘောကျပါပါဘောင်းကြီးဒါပြန်1500ဒုက္ခသစ္စာနေရတာဒီကားလို့ဆိုရင်မသိရနဲ့ပြုလို့ရှင်တာပြုလို့လို့ဆိုတော့လက်သက်ပေါ်လာနောက်ဒီဘုရားဘာယုံကောင်းနဲ့မှာ1500နေပြီးကြတာတခြားသောဘုံကောင်းနဲ့မှာနေတာ၄လာတယ်နားပါဘူးသူတော်ကမေရမယရဘုံကောင်းနဲ့မှနေရမှာပုခဲ့ဘူးအဲဒီလိုနေတာကြည့်ပြန်တော့လေဒီဘုရားလားမရှိဘူးခန္ဓာငါးပါးဘုရားတော်ကြီးမှန်ပါဘူးဘာတွေပေါ်ပေါ်လို့ဘုံကောင်းကြောင်းကဘာလဲမလဲမေးပြန်ရင်သုံးနံပါတ်ပေါ်လိုက်ဘောသဘောကျတဏှာဥပါဒံကမ္မဘုရားလေဟုတ်ပါဘူးသနာဝရကမ္မဘုရားတွေကပေါ်ပြီးကြလာလာတော့တခါရဲဒီဘုံကောင်းကြောင်းကြတာကြောင်းပါဘာကြောင်းလဲကြောင်းပါအနာဂတ်ဘုရားကြောင်းချောင်းတော့ကြောင်းမှာလည်းဓမ္မတို့ကြောင်းပါဗျာကြောင်းမှာလည်းဇာတိကရမရဏတွေကဘုံကောင်းကြောင်းပြီးအနာဂတ်ဘုရားရောက်ရောက်ပါဘူးရောက်ပြန်ရောက်များတော့လဲသူဒီဘုရားပြုတော့မဟုတ်ဘုရားလည်းကျင့်လို့မကျင့်သေးတော့တခါပါပြုပြန်ပါလိမ့်မယ်ဆိုပြီးအမေထုတ်ရပါလိမ့်မယ်တခါပါပြုပြန်တော့မေးထုတ်တော့ဒီမှာမသေးခင်သူဒီဒီတရားတွေလုပ်ပြန်လုပ်ပါဘူးဘာလို့ခုလားလုပ်ပါဘူးမသေးခင်ဒုက္ခသစ္စာတွေကသမုဒယသစ္စာပေါက်ပွားပေါက်ပွားပေါက်ပွားရတာသေဒီကမ်းမယ်ဒီဒုက္ခသစ္စာပြန်ရလုပ်ပါဘူးရှင်းမလားလုပ်ပါဘူးဒါရင်ဒီကကျွဲဒီပြိစ္ဆာသမုပ္ပါဒ်ဆဲမှာသမုဒိယနဲ့ဒုက္ခကလက်နေတာနေရောကသစ္စာနဲ့မဂ္ဂသစ္စာလုံးဝမပါပါဘုရားရှင်းမလားရှင်းပါနေရောကသစ္စာနဲ့မဂ္ဂသစ္စာလုံးဝမပါဘုရားဒါဖြင့်ဒီကကျွဲတို့ဘောမတ်တော်တို့နောက်ဆုံးကတပည့်တို့ဘယ်သစ္စာနှစ်ပါးနဲ့နေခဲ့ရပါတော့လို့ကိုယ်ကိုယ်စဉ်းစားပါ
ရှင်းကြသောသမုဒိယနဲ့ဒုက္ခနဲ့နေခဲ့ရသမုဒိယပြီးဒုက္ခဒုက္ခတွေကသမုဒိယပေါက်ပွားပေါက်ပွားပြီးပါတယ်အဲ့ဒီဒုက္ခတွေကပေါက်ပွားလည်းတော့ပါလာတယ်ဒီလိုကြီးပဲမှန်ပါဒီလိုကြီးလက်နေတယ်ဆိုတာတော့ဖြင့်ဒီဒီနတ်နတ်သဘောကျအတော်ဆိုးပါဒဂရမတို့မသိတဲ့ပုဂ္ဂိုလ်ကြောင့်ပါဖြင့်ဒဂရကျေသေသနာပြာကောင်းပါဘာဝတော်ရသနာပြာသနာပါဗျာကိုကိုရိုင်းသာဖြင့်ဒဂရမတို့သူများသနာတာကိုနောက်မှသနာပါတော့ဥပါဟုတ်မှန်ပါဗျာကိုယ်အနာကိုခုပြလိုက်ပါဦးမှန်ပါဗျာကိုယ်တမှုရရနဲ့ကိုယ်ဒုက္ခဇတ်သိမ်းပါဦးမှန်ပါဗျာရှင်းမလားမှန်ပါဗျာဘာလို့ကြားရလဲကိုယ်တမှုရရနဲ့ကိုယ်ဒုက္ခဇတ်သိမ်းပါဗျာသူများကိုအတနာမစောပါနဲ့ဟုတ်မှန်ပါဗျာတကယ်ကျေကိုယ်ကိုသနာလိုက်ပါဦးမှန်ပါဗျာဘယ်လိုပြောပါလဲကိုယ်တမှုရရနဲ့ကိုယ်ဒုက္ခဇတ်သိမ်းပါဗျာဒီဘာလို့နောက်ပါသနာပါဗျာနောက်ပါသနာပါဆိုရဲကြလားပေါ်လာဦးလားမှန်ပါဗျာဘာကြောင့်လဲဆိုတော့ဘယ်မှာမင်းမြင်နေလဲဟိုညာမေးအတွက်ဘူးနေလို့ရှင်းဖြင့်ဟူစဉ်းစားကြည့်ပါလူတိုင်းရုံမှာမဟုတ်ပါဘူးရုံမှာမရုံပါဘူးဘယ်ညာမေးကလောင်ဆုံးရှိတယ်ဟုတ်ပါဘူးကိုဘယ်ညာငါပြေးသွားကြတယ်ဆိုညာဆိုတော့အဟုတ်ပြေးမှာမဟုတ်ပါဘူးမပြေးဘူးဘယ်ညာဖြစ်ညာမှန်ပါဘူးဒီမှာလဲအဲ့ဒီစိတ်ကဘယ်တကယ်ကျေရကိုမိကိုသိမ့်ပါဦးမှန်ပါဘူးသဘောကြ။ဝိဝဒဉာဏ်နဲ့ရှင်မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဘာလို့ ਆ မလဲ။ဘုရားကိုရှင်းပါဗျာ။ဘုရားဆိုတာဉာဏ်ရမလားလို့ရေးကြည့်။မှန်ပါဗျာ။ဒီဘက်ကနားဘူးလို့ဒီဘက်ကသုံးဘူးလို့မလားလို့ရေးကြည့်။မှန်ပါဗျာ။အဲဒါဖြင့်နဗိဝမေတ္တံဘုရားပိတ္တာတို့ဝန်းထဲမှာနေခဲ့တာတွေဟာဘုရားကြောင့်ကြည့်ဒီနာမေကဆရာလောင်သုတ္တနဲ့တန်းသူဖြစ်ပါပါဘုရားဝိဇ္ဇာတန်ခါရဓမ္မပါပါသနာဥပဒံကမ္မဘုရားရဲ့အာထုကမ္မပါပါရှင်းလားရှင်းပါပါဘောင်းကြီးကလည်းဘုရားရှင်ကိုရမေကြီးကသူဘုရားဖြစ်သူရောက်တယ်လို့ဆိုရပါဘုရားဘုရားဖြစ်သူဘယ်တော့ရောက်ပါလိမ့်မလဲလို့မဲလို့ကျင့်ခြင်းဒုက္ခသစ္စာတွေကသမှုရိယမပေါ့ပွားလို့ဘုရားဖြစ်တယ်။မှန်ပါဗျာ။ဘုရားဘယ်လိုကြောင့်ဘုရားဖြစ်ပါလဲ။ဒါကပါသေးတယ်။မှန်ပါဗျာ။ဒါရင်မပေါ့ပွားတာ။မှန်ပါဗျာ။ဒါရင်ပေါ့ပွားတော့ပါသေးတယ်။မှန်ပါဗျာ။အများတို့ခေါ်ကြပါဦးဒီကျင်လေဒီဘယ်ကနေပြီးကြလားဒါရင်မပေါ့ပွားဘူး။မှန်ပါဗျာ။နေသေးကသုံးမပေါ့ပွားရင်ဘုရားကဘုရားကဘောဓရဏေရာနာရဏယံသာဥပါဝံကုန်ခြင်းဖြစ်ဘူးလားဖြစ်ပါဘူးနေ့သေးကသုံးမပေါက်ပွားရဘုရားကဘုရားကဘာပါရမီတွေပါတယ်မလို့ပါဘူးဒါနဲ့ပေါက်ပွားဖို့ရေးမှန်ပါဘူးဒါပေါက်ပွားရင်နောက်ခန္ဓာလာပါပဲဘုရားရှင်းကြဒါဖြင့်အလုံးစင်ခြင်းသိပါဘူးဘိုးဆိုတော့သိမနာရှင်နဲ့ဆိုတာဒကာဓမ္မတို့ကမှတ်ပါတဲ့ဒီကိုယ်ကိုဒိဋ္ဌိတဏ္ဍာနဲ့မဆွဲနဲ့လို့ဆိုမှန်ပါဗျာကိုယ်ဆိုတော့ပါပါလေခန္ဓာ၅ပါးသိဆွဲတဲ့လို့ပါကိုယ်ဆိုတော့ပါတယ်ခန္ဓာ၅ပါးကိုယ်ရှိတဲ့ခန္ဓာ၅ပါးမှတ်ပါဒီပဂရိမြင်ကောင်းတဲ့ကိုယ်ကြီးကိုလို့ဒါတယူလိုက်ပါမှန်ပါဗျာဒီဘက်ကနဝေနခန္ဓာစဉ္ညခန္ဓာဟုတ်လားဝိညာဉ်နဲ့ခန္ဓာဆိုတဲ့ခန္ဓာ၅ပါးကိုဆိုရတယ်။မှန်ပါဗျာ။ကိုယ်နာတော်လည်းဘုရားကသိမ့်မနာရည်နဲ့မှန်ပါဗျာ။သဘောကျ။ကိုယ်နာတော်လည်းသိမ့်မနာရည်နဲ့ဆိုတာဘုရားဓမ္မတွေကနိဗ္ဗာန်ရောက်တဲ့တရားပဲ။သိမ့်မနာရည်နဲ့ဆိုတာဘုရားဓမ္မတွေကတဲ့မဟုတ်ဘူးပဲလို့ပြောတော့ဒီခန္ဓာ၅ပါးရှိဟုတ်လားမှန်ပါဗျာငါ့ကိုပဲလို့ဒီစိတ်ရှင်ဒီရလာတယ်မှန်ပါဗျာခန္ဓာရိဒ္ဓိလာပြီမှန်ပါဗျာခန္ဓာရိဒ္ဓိလာပြီဆိုတော့ဘောကြမှန်ပါဗျာဒါကနာဒိဋ္ဌိပဲဆိုနိုင်တယ်မှန်ပါဗျာဒီကနာ၅ပါးကိုငါ့ကိုပဲဆိုရင်ခန္ဓာရိဒ္ဓိလာပြီခန္ဓာရိဒ္ဓိလာပြီကုသွားပါမှန်ပါဗျာကုသွားပါတဘောကြအဲ့ဒီတော့ဒီကနာ၅ပါးကြီးကသူကစိတ်တက်ပြတ်တက်သေတ္တဘူရဏဓာတ်မှန်ပါဗျာ
ကြရတယ်ဒီကရနတ်ကောင်ငါပိုင်ငါဆိုင်လောက်ခါလို့ဘ
ပါ
ခြေတွေကလာပါရဲ့ဖြစ်တတ်တဲ့အမျိုးပဲမလာဘူးလားဖြစ်တတ်တဲ့အမျိုးပဲလို့တော့ဒကာကျေဒါလေးနောက်ဆုံးလေးပြီးမှတော့မသတ်လိုက်ဘူးလားသတ်ပါဘူးတော့ကျင်ကလို့လားဟိုလူကတော့လို့ကြတယ်ဟိုလူကလားဒါကဘုရားဒိဋ္ဌိဉာဏ်ရဲ့တဲ့ဒီပြီဗလားရှင်နတ်ကာလာဒကာကျေကဟိုလူသတ်တာလို့ကြတယ်ဟိုလူကဒါပြန်ကိုယ်မှဒိဋ္ဌိရှင်သွားတာမရှင်ပါဘူးဟိုလူသက်ပါလို့ကြငါတော့ပြန်ဆို့ပြီးပြန်လာပဲဒီလိုပဲလားမလားဘူးလားလားပါပဲအဲ့ဒါကဒါကျေဒိဋ္ဌိဘယ်တော့များတယ်ဆိုတာရိပ်မိကြရှင်းအဲ့ဒါကိုယ်ကနာရေးပါလို့သိပါပါအဲဒါကျေတဲ့လူကြီးတွေကဥပမာလူကြီးတွေကကိုယ်နာရင်ပါပြက်သိပါပါအဲဘယ်နဲ့ကြောင့်ပါလိမ့်လို့ငါဟုတ်တာမဟုတ်တာငါဟုတ်တာလို့သိပိုက်ထားတယ်ရှင်းရမလားဒီပါဘာသိချက်ချက်ကောင်းပါဘာဘာပတ်နေတာတော့လို့ဘုရားသခင်ဂေါရမကြီးဘာပတ်တဲ့တရားဟောနေတာတော့ဆိုတော့ဒိဋ္ဌိတဏှာပတ်တဲ့တရားဟောနေတာရိမ့်နေကြဘာပတ်တဲ့တရားငါဆိုတာဒိဋ္ဌိငါဟုတ်တာဆိုတာတဏှာရှင်းလားမဟုတ်တာကြီးသိမ့်ပိုက်ပါဒုညာလောက်ခါလားဝိညာသင်္ခါရရလောက်ခါတဲ့ခန္ဓာကြီးဒါဟုတ်ခင်ဗျားတို့ဒီခန္ဓာကြီးရှိတဲ့ပြီးခါလားယခုဘဝကြမှာငါငေါက်တာလို့ဒီခန္ဓာကြီးလောက်လာတဲ့ဒီခန္ဓာကြီးကတော့ပြောင်းပြည့်စည်ပါပြီဒီကကျွဲငါငေါက်တာလောက်ခါတဲ့ပုဂ္ဂိုလ်ပဲဖြစ်ရောက်သွားတရားလေးကျန်ဆိုတော့သိမ့်တာလေခင်ဗျာဒါပြန်ကိုနာလို့သိမ့်တာရှင်းမလားရှင်းပါပါကိုနာလို့သိမ့်တာဩတခါကျေဒါပြန်လောကကြီးထဲမှာမဘောဆိုရယ်တော်ရင်လူကြီးတွေရောက်ပါပြီဒီကကျော်တယ်လို့ပို့ကြည့်ပါပြီဟုတ်ပါပါဘယ်တော့ကြည့်ကြည့်ကိုနာသိမ့်တာကြီးပြုတ်ပါလားသိမ့်ပါပါဘုရားဘယ်တော့ကြည့်တာကိုနာသိမ့်တာကြီးပါပါဘာကန်ကိုကြည့်ပြန်လဲကိုယ်နာသိမ့်တာကြည့်ပါနာကန်ကိုကြည့်ပြန်ကိုနာသိမ့်တာကာရံဘွားကြည့်ပြန်တော့လေအင်းသူကကို့ဘာကာရံရှိတာတော့မှချီးမလဲတာဘူးမှန်ပါပါလာသေးတာကိုနာလာသေးတာမှန်ပါပါကာရံကကိုနာသိမ့်တာပါတာပဲမှန်ပါပါနာရံမှာပါကိုနာသိမ့်တာအဲ့ဒါဘယ်ကလာတာလဲငါငေါ့တာကလာတာငါငေါ့တာငါဆိုတာပါပါလေသိပါပါငေါ့တာသနာပါဗျာဒါပြန်ဒိဋ္ဌိတဏှာသာရှိလို့ရှင်းရှင်းဒကာရမတို့မူခွဲရရပါဘုရားဒိဋ္ဌိတဏှာရှိမူခွဲရပါဘုရားကဲဒါဖြင့်မူခွဲလူရှင်လို့သာမန်ပါဘုရားကဲသာလို့ပဲပြောပါတော့ဒိဋ္ဌိတဏှာကအထင်ခိုင်းပါဘုရားမူခွဲလူရှင်လို့ဒိဋ္ဌိတဏှာပါဘုရားဘာလဲပြုံးဝဲလူရှင်လို့မယ်ဒိဋ္ဌိတဏှာပါဘုရားငါရင်းလေးဘောင်းကိုတော့မရဘူးဟုတ်လားပြုံးပွဲပါပြုံးပွဲမဖြစ်ဘူးလားဖြစ်ပါပါတရားကျော်ပြုံးပွဲမရှင်းမလားဖြစ်ပါပါဒီနေ့ကောင်းကိုယ်ကောင်းလေးရလားတရားကျော်တော့ဘယ်နဲ့ပြုံးပွဲဖြစ်ပါလားအဲငါဖြစ်ပြီငါကျိုးစားလိုက်ငါကျိုးစားတော့ငါဖြစ်တယ်ဆိုတော့ဥပအောင်ပြုံးပွဲကိုလာရဲ့ဖြစ်ပါပါအဲပြုံးပွဲကိုရှင်းပါလေမိုးပွဲဖြစ်ပါပါဘာတွေကကြည်မနာပါဘူး။ပြုံးပွဲကလည်းသနာဥပါဒါပဲမနာပါဘူး။ဘိုးဘွားကလည်းဒိဋ္ဌိပါဒါပဲမနာပါဘူး။ပြုံးပွဲကသနာဥပါဒါပဲမနာပါဘူး။ရှင်းမလား။ရှင်းပါပါဘူး။ဘိုးဘွားကဒိဋ္ဌိဒိဋ္ဌိပါဒါပဲမနာပါဘူး။သဘောကျ။မနာပါဘူး။ပြုံးပွဲကနာပါဘူး။နာပါဘူး။သနာဥပါဒါပဲမနာပါဘူး။ဒါကကျေသနာဆိုတာခံတာပေါ့ဗျာ။ဥပါဒါဆိုတာသာပြီးဆွဲလာ။အဲ့ဒါပြုံးပွဲ။မူဝဲကတော့ဒိဋ္ဌိဒိဋ္ဌိပါဒ။မှန်ပါဗျာ။ရှင်းမလား။မှန်ပါဗျာ။ပြုံးဝဲကတော့သာဝက။အဲသုံးခုလားကြည့်ဗျာ။မှန်ပါဗျာ။သုံးနံပါတ်ကုမကုသုပါဒ။မူဝဲမှာပါတော့ဒိဋ္ဌိဒိဋ္ဌိပါဒဗျာ။ဒိဋ္ဌိဒိဋ္ဌိပါဒ။မှန်ပါဗျာ။ပြုံးဝဲကြပြန်တော့သာဝက။အဲတခါကျသွားပြီ။မြေလေးတော့သုံးခဲ့လာတဲ့ရှင်ပြုံးဝဲဘူးဗျာ။မှန်ပါဗျာ။ဒီရောက်ကောင်းလာတယ်ဆိုတော့ဘာပြောပါလဲရုပ်ပါပါဘုရားရုပ်ပေါ်ဆိုတော့ဘာပါလဲသာသနာပါဘုရားအဲဒီလိုနေမကောင်းဘူးကဲမှန်ပါဘာဖြစ်ကြလဲဘာဖြစ်ပါဘုရားအဲဒီမှာဖြစ်ရလေမင်းတို့ကောင်းချက်ကတဲနေကိုမှန်ပါ
ီကြီးဒီကြီးတော့ငါပြောအောင်မယ်မှန်ပါအစအစီစဉ်နဲ့မလာဘူးလားအေးဒါရရုံးပွဲနဲ့မဲ့ပွဲကဒကာဓမ္မတို့နှစ်က၃ခုတာကြီးမှန်ပါခင်ဗျားတို့ဒီပွဲနှစ်ပွဲမှလည်းဒီပြင်ပွဲကလည်းရှားပါလေရှားပါတော့ဒကာကျဲအိမ်မှာပင်ပွဲရှိတယ်ရုပ်မဲမဲပွဲရင်းနေကြလားအိမ်မှာပင်ပွဲရှိရုပ်ပွဲမဲပွဲဩဒီလိုပဲနေကြတာပဲဒီလိုနေကြတာလည်းဒီနေ့ပြန်လဲတဲ့ငမရကြည့်ပြီးကနေပြန်တော့ပြုတ်ပွဲဒီနေ့ကျတော့သူကသတိရငါသတိရသူကဘွေပေါက်ကြငါဘွေပေါက်ကြမဲပွဲမလာဘူးလားဒါဘယ်နဲ့ကြောက်ပါလိမ့်ဒိဋ္ဌိတနာကြောက်ပါဗျာပြုံးပွဲကတနာဥပါဒါလေပေချာမှတ်ပါပြုံးပွဲကတနာဥပါဒါပါမဲ့ပွဲကဒိဋ္ဌိဥပါဒါပါဒိဋ္ဌိဒိဋ္ဌိဥပါဒါရေမေဥလာဥပါဒါလူတွေရွာတဲ့နေကြတာတကားကျွဲ့ဒီနှစ်ပွဲမှတော့ဗာခင်းနေတနာဥပါဒါကိုနာသိနာတာကြီးပဲတနာဥပါဒါအဘွားကြကိုနာရင်သိနာတာပါသိလာတာယူပဲဆိုတော့ဒီပြုံးပွဲမှာလည်းတဏှာဥပါဒါဆိုတာတွေကဒကာဓမ္မတွေစဉ်းစားကြည့်တော့မကောင်းတဲ့စိတ်အပယ်သွားတဲ့စိတ်မဲ့ရောမှာကြည့်ရပြန်လို့ရှိတဲ့ဒိဋ္ဌိဒိဋ္ဌိပါဒံကအပယ်သွားတဲ့စိတ်ဘုရားသိနာယူပဲတာတွေရှင်းရပါလားပါရတဲ့အဲ့တော့ဘုရားကဘယ်နဲ့မာရုသူခမီးတော်ကြီးအဲဘုရားဆိုတော့သိမလာရင်နဲ့ကျနော်တို့ကပြန်ကိုနာလဲစိတ်နာလိုက်တာပဲဘယ်နဲ့ပြန်နေမပြောတော့ပါဘူးဗျာတတိယတို့ကရိုးရဆရာတကယ်ကျေနောက်ကျတော့ဘာမှမပြောတော့ရိုးရနဲ့ကြိုက်တော့နေရှင်းမလားအဲ့တော့ခင်ဗျားတို့အယုတ်ဆုံးမှုရေးနေဘုံနာဘကနေဒီဒီကာလခင်ဗျားတို့လေးကိုကူးမယ်ဆိုတော့ရည်ရွယ်ချက်ဟာဧကန်ထမြောက်ပေါ့ရောက်သေးဘူးလားဒါပြန်သုံးနာပါကပြောလာပြန်လဲသုံးနာမှာကူတာကူပါဘူးမဲ့လာပြန်သုံးနာမှာကူပါဘူးလေးရောက်မှရောက်ပါမလားကူပါဘူးသုံးနာပါတိစ္ဆာသုံးရတိစ္ဆာလေးကကူပါဘူးအဲ့ဒါခင်ဗျားတို့သူများကအခုခိုင်းလို့လားဘုမဟုတ်တဲ့စိတ်တွေနဲ့စိမ့်ပိုက်ထားလို့ကူတာလားဘုမဟုတ်တဲ့စိတ်တွေနဲ့ကူတာလားဒီဒိဋ္ဌိတရားပဲပါပါရှင်းမလားရှင်းပါဘူးအရာကနဲ့ဟောပါလေကိုနာတော်လဲစိတ်မနာခြင်းနဲ့တရားကြီးဧဝံဟိတေဂပ္ပတိသိက္ခိတဗံကိုနာတော်လဲစိတ်မနာတဲ့အချင်းကျင့်ပါဟောရဦးလားအဲဒါဖြင့်ကိုနာလို့စိတ်နာလို့ရှင်၃ခုပေါ့သဘောကျရုံးဘွယ်မှန်လဲ၃ခုတာလားမဲဘွယ်မှန်လဲ၃ခုပါဗျာရုံးဘွယ်မဲ့ဘွယ်အလေလန်းကိုသွားပါဒဂရမတွေဝေလန်းလိုက်ကြယုံဝေလည်းခမရတော့ပါနဲ့ယုံဝေလည်းတဏှာဥပါဒါနဲ့မောဟကဒိဋ္ဌိဒိဋ္ဌိပါဒါနဲ့အလေလန်းလိုက်ပါအလေလန်းဆိုတော့မဲ့ကြံလိုက်ရတယ်အလေလန်းဆိုမဲ့ကြံအမလေးဒီလေလန်းရတခါကျမနေတော့ရခမရတော့ဒီတပိုးကကိုယ်တိုင်ကျန်တယ်ဒီလိုပဲဝိအလယ်လမ်းလိုက်စမ်းပါဆိုတော့ရောခဲ့နေပြီကြီးရတော့မလိုက်တတ်သေးလိုက်တတ်ပါဘူးဘုရားကလည်းငါလယ်လမ်းကဘုရားဖြစ်ခဲ့ဘုရားကလည်းဘုရားဖြစ်ခဲ့ပါဘုရားသောတာပန်တည်တဲ့ပုဂ္ဂိုလ်များလည်းအလယ်လမ်းကသောတာပန်တည်ကြတာပဲသိမ်းမလားသိပါဗျာဘုရားတို့များအလယ်လမ်းကိုမတွေ့မတွေ့ပါဘူးဒီနေ့မဲ့ဘွယ်နဲ့ဒီနေ့ဒီကံတော့သူ့ဘွယ်ပါဘေးလမ်းကြီးကမှန်ပါဗျာသူကဘေးလမ်းကြီးကဘေးလမ်းကြီးကအင်းဆောကြကုန်ပါပြီဘေးကြောက်ကြတော့ဘုရားကြီးဘုရားကလည်းဘေးလမ်းကြိုက်ဆုံးပြခင်ဗျားတို့ကလည်းဘေးလမ်းဆိုရင်ပြစီလည်းမသိဘူးရှောက်လည်းမရှောက်ဘူးမှန်ပါဗျာဘေးလမ်းကလည်းဆိုရင်ပြလိုက်ပြီပြောလမ်းဆိုရင်လိုက်ပြီလိုက်ပါမယ်လမ်းဆိုရင်လည်းမပြတ်ပါဘူးမှန်ပါဗျာသူအားမရရင်လည်းငွေရုံးမဲ့ဆိုတော့ပါသေးတယ်မပါဘူးလားအဲဒါကဓမ္မတွေဆက်လိုက်တာဒီနလားပဲနင်းလိုက်နေတာပဲတကယ်ကျေပဲလမ်းလိုက်တာမြတ်ယုံလားမဲ့လားယုံလားဆိုတာလေတဲ့သာလူသုံးတော့ဥပမာတို့မလာရင်
ဒီနိုင်တယ်ရှင်းပြီနော်ကဲဒီနေ့ဒီရင်တော့ပါ